个那里要给我的，嗯，让他们的，让人家写什么书呀，啊，我来听听他的，啊，那李先生都有帮帮我拿的，那书啊，你的方面心里都有底啊，兄弟，都没帮我。哦，对的啊，那个嘛，那家的呀，就是那嘛，就是我介绍的给你们说。ဖြစ်ပေါ်တဲ့အချိန်မှာဒီအနေနဲ့ပတ်သက်ပြီးတို့လိုင်းလံပြီးတော့စုံသားပေါ်တော့မိမိနဲ့အချိန်မှာအကျန့်တဲ့လူမှာပါဝင်တဲ့အကျန့်တဲ့ကံတွေရှိတဲ့ဒီမှာနေကိုလာခဲ့တယ်ဆိုတော့ဒီပေါ်မရှိဘူးဒီလိုတော့ပြည့်ရတယ်။အခြေတဲ့အချိန်မှာဒီလူကမနာမျိုးကိုဒီချိန်အနေနဲ့ဝင်သွားတယ်။ဆိုတော့ဒီမှာပြန်ဆက်လိုက်တော့တကယ်အကျန့်တဲ့ကံတွေပုဂ္ဂိုလ်ကပြတ်ထွက်သွားတယ်။ပြတ်ထွက်သွားတယ်နော်။ပြတ်ထွက်သွားတော့သူနဲ့အတူတူဒေရင်ကလေးလည်းလာတယ်ဒီစားအတူတူယူတယ်ပြန်တူတူရောက်လာတဲ့သိလိမ္မာတော့နိုင်ငံသားပြောက်သွားဒီမှာချက်မြဲချက်မြဲရောအဲ့ဟာကိုကျွန်တော်တို့ကလိုက်လံဆောင်ရဲ့ပေါ်တယ်ပြီးရပေါ်တယ်ကိုမေးရစားပါနော်အဲ့ဒါအပြင်ရောက်သွားတယ်အဲ့ဒီပုံမှာမနေရတော့ဒီကာယမရှင်ပြောတာကိစ္စပါနေတော့တရေနဲ့ပြန်နေနေရတယ်ဒီလိုပဲရက်စကန်လာပြီးတော့မရှင်းကြဘူးသူကအကြမ်းဖက်သမားမဟုတ်ဘူးဆိုတော့ဒီဘာမှမလုပ်ပါဘူးဆိုတော့လာရှင်းတယ်တို့တော့လည်းလက်ရှိကျွန်တော်တို့ကတော့ဒီနေ့ကျေးဇူးတင်ပါတယ်။ကျွန်တော်ရှိခဲ့လို့ရသူရဲ့ဆက်စပ်ကြေးစစ်စစ်နေတဲ့ခါသာဖြစ်တယ်။အသေးစိတ်ကတော့လောလောဆယ်ကြွလို့ရတယ်။အဲတော့သူ့ရဲ့ reason ကတော့ပါလဲဆိုတော့သူကမြန်မာနိုင်ငံကိုဒီကြောက်ရောင်းတဲ့ကြောက်နေတဲ့နေရာရောင်းတဲ့ကိစ္စနဲ့ပြောလာတယ်။ဒီတော့နေရာတွေကကျွန်တော်ရောက်တဲ့အပြည့်မန္တလေးတော့စသည်ဖြစ်တော့နော်။အဓိကကြောက်မြွယ်ရေးဆိုင်ကိစ္စတွေလုပ်တယ်လို့လောလောဆယ်အကြံပြန်ဖတ်ဆိုထားတာဒီလိုလောလောဆယ်စစ်စစ်ဆက်ဖြစ်နေတယ်။ဟုတ်ကဲ့